င်္ဂလာပါခင်ဗျာ2013ခုနှစ်ဩဂတ်လ13ရက်အင်္ဂါနေ့ Rvision ရဲ့မြန်မာပိုင်းသတင်းအစီအစဉ်စတင်နေပါပြီခင်ဗျာမြန်မာနိုင်ငံကိုရောက်ရှိနေတဲ့ကုလသမဂ္ဂရဲ့အထူးကိုယ်စားလှယ် Mr. Thomas Okendana ဟာသူ့ရဲ့ရခိုင်ပြည်နယ်ခီးစဉ်အတွင်းမှာစစ်တွေချင်းထောင်မှာရှိတဲ့ကျမ်းဖတ်ခံရတဲ့ရိုဟင်ဂျာတွေကိုတွားရောက်ထွေးဆောင်ခဲ့တယ်လို့သတင်းရရှိပါတယ်။မစ္စတာကင်ဒါနာဟာစစ်တွေအချင်းထောင်မှာရှိတဲ့မတရားသဖြင့်ဖမ်းဆီးခံထားတဲ့ရိုဟင်ဂျာတွေဖြစ်တဲ့ဦးကျော်လာအောင်၊ဒေါက်တာထွန်းအောင်နဲ့ရိုဟင်ဂျာအမျိုးသမီး၅ဦးကိုတွားရောက်ထွေးဆောင်ခဲ့တယ်လို့သိရပါတယ်။အဲဒီကတဆင့်စစ်တွေမျိုးပေါ်ကမော်လေးရက်ွက်နဲ့အောင်မင်္ဂလာရက်ွက်တွေကိုလည်းတွားရောက်လေ့လာခဲ့တယ်လို့သိရပါတယ်။မစ္စတာကင်ဒါနာရဲ့ရခိုင်ပြည်နယ်ခီးစဉ်ပြီးချင်းပြည်နယ်ကိုတွားရောက်တဲ့အချိန်မှာချင်းပြည်သူလူထုအနေနဲ့လူခွင့်ရေးနိုင်ငံရေးနဲ့စီးပွားရေးကိစ္စတွေကိုတင်ပြစရာတွေရှိတယ်လို့ချင်းဒေသဖွံ့ဖြိုးရေးလှုပ်ရှားနေသူတူကဆိုပါတယ်။အဓိကအဖြစ်ခရီးရန်ဘာသာဝင်ချင်းပြည်သူတွေရဲ့ဆန္ဒနဲ့စန့်ကျင်ပြီးဗုဒ္ဓဘာသာဇေဒီပထိုးတွေတိဆောက်တာမျိုးမလုပ်စေချင်ဘူးလို့လည်းသူကဆိုပါတယ်။အလားတူပဲချင်းပြည်နယ်တီးတိမ်မြို့နယ်မွဲတောင်နီကယ်သတ္တုစီမံကိန်းနဲ့ပတ်သက်ပြီးတော့လည်းမစ္စတာကင်ဒါနာကိုတင်ပြလိုတယ်လို့ချင်းလူထုဖွံ့ဖြိုးရေးကွန်ရက်အဖွဲ့အစည်းရဲ့တာဝန်ခံတဦးဖြစ်တဲ့ကိုဆိုင်မွန်ကပြောပါတယ်။စတာကင်ဒါနာရဲ့ဒီတစ်ချိန်မြန်မာနိုင်ငံခီးစဉ်ဟာ9ချိန်မြောက်ပြန်လည်ရောက်ရှိလာတာဖြစ်ပါတယ်။အခုရခိုင်ပြည်နယ်ခီးစဉ်ပြီးရင်တော့ကချင်ပြည်နယ်နဲ့ချင်းပြည်နယ်ကိုလည်းဆက်လက်ကွင်းဆင်းလေ့လာဖို့မှာဖြစ်ပါတယ်။ဒါမဲ့တောက်ကြနေမှာတွားရောက်မဲ့ချင်းပြည်နယ်ခီးစဉ်ဟာတော့မစ္စတာကင်ဒါနာရဲ့ပထမဆုံးချိန်တွားရောက်မဲ့ခီးစဉ်လည်းဖြစ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာစစ်မှန်တဲ့ပြည်ထောင်စုစနစ်ပေါ်ထွန်းဖို့အတွက်ပင်လုံးလုံးညီလာခံမျိုးတွတ်တော်ပြင်ပကနေလှုပ်ဖို့အတွက်မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ကတောင်းဆိုလိုက်ပါတယ်။ပြီးခဲ့တဲ့တနင်္ဂနွေနေ့ကရန်ကုန်မြို့88ငင်းငယ်ရင်းနဲ့ပွင်လင်းလူအဖွဲ့အစည်းရုံးခန်းမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာကျောင်းသားတက်မတော်ခေါင်းဆောင်တွေကပြောခဲ့တာဖြစ်ပါတယ်။ဩဂတ်လ10ရက်နေ့ကရန်ကုန်မြို့မှာကျောင်းသားတက်မတော်နဲ့အစိုးရတို့ပြည်ထောင်စုအဆင့်ငင်းငယ်ရေးသဘောတူညီချက်လက်မှတ်ရေးထိုးခဲ့ပြီးတဲ့နောက်တင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။အစိုးရနဲ့ ABSDF ဟာအချက်ပေါင်း73ချက်သဘောတူညီခဲ့ပြီးအဲ့ဒီထဲမှာတနိုင်ငံလုံးအပြည့်ခက်ရစဲရေးကိုနှစ်ဖက်ကြိုးပမ်းဖို့နိုင်ငံအဆင့်ငင်းငယ်ရေးဆိုင်ရာစောင့်ကြည့်တဲ့အဖွဲ့အစည်းကိုအစိုးရနဲ့သဘောတူခဲ့တယ်လို့ ABSDF ရဲ့ဒုတိယဥက္ကဋ္ဌရဲဘော်မျိုးဝင်းကပြောပါတယ်။လူဝင်မာလာမှာလည်းအစိုးရနဲ့ဆွေးနွေးပွဲတွေဆက်လုပ်ဖို့သဘောတူထားတယ်လို့ BBC သတင်းတပုတ်မှာဖော်ပြထားပါတယ်ခင်ဗျာ။မှလေကြောင်းလိုင်း MAI နဲ့ Air Asia လေကြောင်းလိုင်းတို့ပူးပေါင်းပြီးစင်းလုံးကဝင်ဆောင်မှုနဲ့ Islam ဘာသာဝင်တွေရဲ့အခုလာမဲ့ Hajj ခရီးစဉ်အတွက်တိုက်ရိုက်ပြန်တမ်းပြေးဆွဲပေးမယ်လို့ PP ဆိုင်ရာမှလေကြောင်းလိုင်းကဈေးကွက်မန်နေဂျာကပြောပါတယ်။မှလေကြောင်းလိုင်းအနေနဲ့ Hajj ခရီးစဉ်အတွက်ဒါဟာပထမဆုံးအကြိမ်တိုက်ရိုက်ပြန်တမ်းပြေးဆွဲတာလည်းဖြစ်ပါတယ်။အခုလာမဲ့ Hajj ခရီးစဉ်ကိုလာမဲ့နိုဝင်ဘာလ12ရက်နေ့နဲ့နိုဝင်ဘာလ18ရက်နေ့တွေမှာပြေးဆွဲမှာဖြစ်ပြီး Hajj ဖျားဘူးသွားမဲ့သူတွေအတွက်အဆင်ပြေအောင်လုပ်ပေးတာလို့လည်းသိရပါတယ်။အခုပြေးဆွဲမဲ့လေယာဉ်မျိုးစားဟာ Airbus 330မြန်ဆောင်300ဖြစ်ပြီးလူဦးရေ385ဦးဆန့်ပြီးတော့baggage 35 kg နဲ့စမ်းစမ်းရေး10 kg အပိုတည်ဆောင်ခွင့်ရမှာဖြစ်တယ်လို့လည်းသိရပါပါတယ်ခင်ဗျာ။နိုနီရှားနိုင်ငံပေါ်လူကျွန်းစုမှာမိတောင်ပေါက်ကွဲမှုဖြစ်ခဲ့တာကြောင့်လူပေါင်း300လောက်ကိုအာဏာပိုင်တွေကအရေးပေါ်ကယ်ဆယ်ပြီးနေရာရွှေ့ပြောင်းပေးခဲ့ရပါတယ်။ပေါ်လူကျွန်းစုမှာရှိတဲ့ရိုကာတန်တာတောင်ဟာစနေနေ့ကပေါက်ကွဲခဲ့ပြီးတော့ကြောက်ခဲတွေနဲ့ချော်ရည်တွေလေထဲကိုတမိုင်ခွဲလောက်အထိတောင်မှလွင့်စင်တက်သွားခဲ့ပါတယ်။အာဏာပိုင်တွေကဒေသခံတွေအတွက်ယာယီအမိုးကာတွေနဲ့နေရာတွေစီစဉ်ပြီးအချိန်မီရွှေ့ပြောင်းပေးခဲ့ပါတယ်။အချို့ဒေသခံတွေကတော့နေရာကရွှေ့ပြောင်းပေးဖို့ငြင်းဆန်နေတာကြောင့်အာဏာပိုင်တွေကပြောင်းရွှေ့ဖို့တင်းကျပ်နားချနေရတယ်လို့ဆိုပါတယ်။မီးတောင်ကနေချော်ရည်ပူတွေကျွန်းအောက်ဘက်ကိုစီးဆင်းသွားခဲ့တဲ့အတွက်လူ6ယောက်ထက်မနည်းသေဆုံးခဲ့ရတယ်လို့လည်းအင်ဒိုနီးရှားအမျိုးသားသဘာဝဘေးဒဏ်ကယ်ဆယ်ရေးဆိုင်ရာအေဂျင်စီကဆိုပါတယ်။အင်ဒိုနီးရှားနဲ့အရှေ့တီမောကျွန်းကြားပေါ်လို့ကျွန်းဟာလူ 8,000 လောက်နေထိုင်တဲ့ကျွန်းဖြစ်တယ်လို့လည်းကယ်ဆယ်ရေးအေဂျင်စီကပြောပါတယ်ခင်ဗျာ။ဩစတြေးလျနိုင်ငံမြောက်ပိုင်းကွင်းလန်းပြည်နယ်မှာကိုလုံးဝင်တောင်းလိုသူတွေခိုးဝင်လာတာကိုတွေ့ရှိပြီးတဲ့နောက်အစိုးရရဲ့ပါပူဝါနယူဂီနီနိုင်ငံအစီအစဉ်မအောင်မြင်ဘူးလို့ကွင်းစ်လန်ပြည်နယ်ဝန်ကြီးချုပ်ကပြောလိုက်တယ်လို့ ABC သတင်းကဖော်ပြပါတယ်။ဩစတြေးလျအစိုးရကဩစတြေးလျနိုင်ငံကိုလေတွေနဲ့ဝင်ရောက်လာသူတိုင်းကိုပါပူဝါနယူဂီနီနိုင်ငံကိုပို့ဆောင်ပြီးအဲ့ဒီနိုင်ငံမှာနေထိုင်ခွင့်ပေးဖို့စီစဉ်နေတာဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့လည်းပြီးခဲ့တဲ့ရက်ပိုင်းကပဲကိုလုံးဝင်တောင်းလိုသူတချို့ကိုဩစတြေးလျနိုင်ငံပိုင်ကျွန်းတွေမှာတွေ့ရှိခဲ့တဲ့အတွက်ပါပူဝါနယူဂီနီကိုပို့မဲ့အစီအစဉ်မအောင်မြင်ဘူးလို့ပြောနေကြတာဖြစ်ပါတယ်။ဩစတြေးလျနိုင်ငံကွင်းစ်လန်ပြည်နယ်ဝန်ကြီးချုပ်ကမ်ဘဲလ်ညူမန်ကကိုလုံးဝင်တောင်းလိုသူတွေကိုပါပူဝါနယူဂီနီနိုင်ငံမင်းနက်စ်ကျွန်းကိုပို့မဲ့ဆိုရင်ကိုလုံးဝင်တောင်းလိုသူတွေကအဲ့ဒီကျွန်းကနေတဆင့်တခြားအနီးအနားကကျွန်းတွေကိုသွားပြီးဩစတြေးလျနိုင်ငံတို့ကိုဝင်လာနိုင်တယ်လို့အရင်ကတည်းကပြောခဲ့တဲ့အတိုင်းပဲအခုအခါမှာဝင်လာနေကြပြီလို့ပြောလိုက်ပါတယ်ခင်ဗျာ။မဲဆန္ဒရှင်ပြည်သူတွေကဘယ်အရာကိုလိုလားတောင်းတနေကြပြီးဘယ်လိုတွေးတောနေကြသလဲဆိုတာကိုသိလိုတာကြောင့်လို့ဆိုပြီးနော်ဝေဝန်ကြီးချုပ်ဂျွန်စတော်တန်ဘတ်က
taxi yin maung thama driver han saung bi ne tuwa ka maung ke bi lo khii de pi du ri ne saka pyo su ke de video file taku norway lu mu kun ya media bi ma twei ya chaung afi thadin tyak ka phaw pya tha ba le pi du ri belo twei kho nei ja de so ra ti ya bo tu twei a ye ji chaung du ri ga tu lo thin ya ko pyo ja de nya taku shi chaung a ra ga lo taxi ka ba be lo norway win ji chou stordenberg ga Facebook, Twitter, and YouTube တို့ မှာ တင် ထား တဲ့ သူ့ ရဲ့ video file မှာ ပြော ကြ ခဲ့ ပါ တယ် စက်တင်ဘာ လ 9 ရက်နေ့ မှာ ကျင်း ပ ပြုလုပ် မဲ့ Norway အထွေထွေ ရေး ကောက် ပွဲ မဲ ဆွဲ ကာလ မှာ အဲ့ဒီ video file ထွက် ပေါ် လာ ခြင်း ဖြစ် ပြီး တော့ Norway ဝန်ကြီး ချုပ် ရဲ့ လက်ရှိ အာဏာ ရ လက်ဝဲ ရင်း ပါတီ က ရေး နှိမ့် ဖွယ် ရှိ ကြောင်း နောက် ဆုံး ကောက် ယူ ထား တဲ့ စစ်တမ်း တွေ က ဖော် ပြ ထား ပါ တယ် ဝန်ကြီး ချုပ် Stordenberg ဟာ မြို့ တော် Oslo က taxi driver တွေ ဝတ် တဲ့ uniform ကို ဝတ်ဆင် ထား ပြီး တော့ ခီး တဲ့ တွေ ကို အကျိုး ပို့ လုပ် ပေး ရင် စကား စမီ ပြော ခဲ့ ကြောင်း အဲ့ဒီ လိုပြည်သူတွေကိုအငှားယင်မောင်းသမားဟန်ဆောင်ပြီးဆင်းခဲ့ခြင်းဟာဇွန်လအတွင်းကဖြစ်ကြောင်း AFP ကရေးသားဖော်ပြထားပါတယ်။ကားထဲမှာတက်ထားတဲ့ကင်မရာကခီးသည်တွေနဲ့ဝန်ကြီးချုပ်တို့စကားပြောနေကြပုံကိုမှတ်တမ်းတင်ထားပြီးခီးသည်တူကဆိုရင်ခမည်းကနိုင်ငံတော်ဝန်ကြီးချုပ်နဲ့တော်တူတာပဲလို့ပြောကြားသွားတာကိုဗီဒီယိုဖိုင်မှာတွေ့ရတယ်လို့ဆိုပါတယ်။ဝန်ကြီးချုပ်လိုက်ပို့တဲ့ကားကိုစီးခဲ့တဲ့ခီးသည်တွေဟာကားကပေးဖို့မလိုခဲ့ဘူးလို့လည်းအဲ့ဒီသတင်းမှရေးသားဖော်ပြထားပါတယ်ခင်ဗျာ။ဒီကနေ့အတွက် Rvision မြန်မာပိုင်းသတင်းအစီအစဉ်ဒီတွင်ပဲပြီးဆုံးပါပြီ။ကိုစိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။